ခုချိန်မှာချစ်ချင်းမုန်းချင်းဆိုတာတက်ကိုဘယ်သူမဆိုပေါ့နော်ကိုအနီနာပတ်ဝန်းကျင်ကတငယ်ချင်းပေါင်းသမီးဖြစ်ဖြစ်ကိုတပည့်သားသမီးတွေပေါ်မှာပဲဖြစ်ဖြစ်ကိုချစ်ခင်ရတဲ့သူမှာပဲပေါ်မှာပဲဖြစ်ဖြစ်ပေါ့နော်မေတ္တာထားနိုင်အောင်ပါကြိုးစားတယ်ပြီးလို့ရှိရင်နားလည်ခွင့်လွတ်နိုင်အောင်အများကြီးကြိုးစားပေါ့ပြီးဆိုအောင်ကသူမိုင်းဆက်နဲ့နေတာဆိုရင်နှစ်30လောက်ရှိပေါ့အတူတူနေတာသူတို့ယောက်ျားလေးဆိုတော့သမောလိုက်မယ်ဘာညာပေါ့နော်အဲ့လိုမျိုးစိတ်ကူးရှိတာပေါ့နော်ဆိုတော့အဲ့ချိန်မှာမိုင်းရဲ့ဒီဒီဇိုင်နာအလုပ်ကနေပြီးတော့အရန်အလုပ်တွေလုပ်နေရပြီဒီဇိုင်နာအလုပ်ကိုဒါမဲ့အဲ့အလုပ်တိုင်းကိုကိုတိုင်းမလုပ်နိုင်ဘူးဘာကြောင့်လဲဆိုတော့မိုင်းရဲ့ဒီဘက်မှာမိတ်ကပ်လိန်းတဲ့အလုပ်ရှိနေတဲ့ခါကျတော့အဲ့တော့လည်းမင်းသမီးတွေဂျူကြားဂျူကြားပေါ့နော်လိန်းနေဥပွဲတို့ကြောင်ညာရေးတာမျိုးတို့ဘာလို့အဲ့လိုမျိုးထက်ထက်မဟုတ်ကြောင်ညာရေးရှိတယ်လို့ဘာလို့အဲ့လိုမျိုးဆိုရင်ကြောင်ညာရေးတွေဆိုရင်ကိုတိုင်းလက်ရတဲ့အခါမျိုးတွေရှိတော့ဟိုကိုကလုံနိုင်တဲ့အင်အားနဲ့ကိုမှရှိနေတဲ့အလုပ်နဲ့ဆိုမမျှအောင်ပေါ့မမျှတဲ့အခါကျတော့ဒီစိုးအောင်ဟဲ့ဟိုသူများအားကိုမဲ့တူတူငါတို့ကိုကိုပဲကိုလုပ်ငန်းအတွက်ကိုကိုပဲအားကိုရတော့မယ်အဲ့တော့ဒီဒီဇိုင်နာတန်းတန်းသွားတယ်ဆိုပြီးတော့သူကဝါသနာလုံးဝမပါဘူးဒီဒီဇိုင်နာအလုပ်ကိုဟိုစိတ်လက်မဝင်စားယောက်ျားလေးဆိုတော့ယောက်ျားဆန်တဲ့အလုပ်ပဲသူလုပ်ချင်တာပေါ့လေဆိုတော့အားနဲ့နောက်ပြီးဆုံးမှရွေးချယ်စရာမရှိတော့ဒီလမ်းကမဲ့သူရွေးရတော့မယ်ဆိုတဲ့အခါကျတော့ဘန်ကောက်မှာသူကြောင်းတော့ထားတာပေါ့နော်သူကဝါသနာမပါဘူးဆိုပေမဲ့လေသူကအလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်သူအကောင်ဆုံးသူလုပ်တဲ့စိတ်တော့သူ့မှာရှိတယ်သူကငိုရက်အနေအေးတဲ့လူဆိုတော့သူအေးအေးပဲနေခြင်းနဲ့စိတ်ရှုံမခံကြဘူးပေါ့နော်အဲ့လိုတော့ရှိတယ်ကိုကတော့ဘေးနားနေတော့တတ်နိုင်တယ်လို့တော့တွန်းအားပေးရတာပေါ့လေသူကလေဟိုမိုင်းနဲ့တူတဲ့အချက်ကလူတယောက်ပေါ်သနာတတ်တယ်အဲ့ဒါတူတယ်ပြီးလို့ရှိရင်ဟိုဘယ်လိုခေါ်မလဲလူအထာကိုကျွေးမွေးပြုစုတာပံ့ပိုးတာလည်းဝါသနာပါတယ်သူလည်းလှုပ်ပေးခြင်းတယ်ဒါပေမဲ့မိုင်းနဲ့သူနဲ့မတူတဲ့ချက်ကမိုင်းကကြတော့ဘာပဲလှုပ်လို့ကိုလှုပ်တဲ့လှုပ်ရတစ်ခုပေါ်မှာဟိုခဏခွဲတာလည်းချစ်တဲ့ချစ်တာတတ်တ်မုန်းတာတတ်တ်အပြစ်ကတတ်တ်ပဲအဲ့ဥစ္စာကိုချစ်လို့ဒီအပြစ်ကိုလျှော်လိုက်တာမျိုးလည်းမရှိဘူးသိရမလားမုန်းလို့ဒီလူတယောက်ကိုအမြင်ကပ်လို့လှုပ်လိုက်တယ်ဆိုတာမျိုးလည်းမရှိဘူးဒါတမတ်တမတ်ချက်ချပဲရက်တည်တာပေါ့နော်ဟိုပြီးဆုံးအောင်ကြတော့သူကစိတ်ပျော့တယ်စိတ်ပျော့တဲ့အခါကျတော့တနာလို့ရှိရင်သူကအဲ့လိုပဲငြိမ်ခံနေရောဟိုဆိုးသမျှလှုပ်သမျှဒဏ်ကိုခံရောပြီးလို့ရှိရင်သူအရန်မထိတ်နိုင်လို့ရှိရင်စိတ်ဆိုးလို့ရှိရင်အဲ့ပေါ်မှာပေါက်ကွဲပြီးဖြစ်ရောအဲ့ဒါမျိုးတွေတော့ရှိတာပေါ့နော်ဆိုတော့ဟိုမိုက်ဆိုရင်တော့ပြပြသားသားလှုပ်တဲ့အတွက်ဘယ်သူမှတော့လာပြီးတော့ကိုယ်ကိုလှုပ်လို့မရဘူးပေါ့နော်သူကတော့စိတ်ပျော့တယ်လို့ဆိုတော့သူပဲခံရတာပေါ့အမှန်တိုင်းပြောရင်တော့ဒီချိန်မှာအချစ်ပေါ်မှာတိတ်ပြီးတော့အာရုံမရှိတော့ဘူးဘာလို့အာရုံမရှိလဲဆိုတော့အသက်အရွယ်ကြောင့်လို့ပဲကိုပြောရမှာပေါ့နော်အရွယ်ကမငယ်တော့တဲ့အခါကျတော့ဟိုဒီအပေါ်မှာငငယ်တော့က18 19အရွယ်တော့အဲ့လိုမျိုးယူးယူးမိုက်မိုက်နဲ့ဟိုဆုံးဖြတ်တာမျိုးယူးယူးမိုက်မိုက်လေးနဲ့ယူးသွွတ်နေတာမျိုးပေါ့နော်မရှိတော့ဘူးပေါ့နော်အခုချိန်မှာချစ်ချင်းမုန်းချင်းဆိုတာတက်ကိုဘယ်သူမဆိုပေါ့နော်ကိုအနီနာပတ်ဝန်းကျင်ကတငယ်ချင်းပေါင်းသမီးဖြစ်ဖြစ်ကိုတပည့်သားသမီးတွေပေါ်မှာပဲဖြစ်ဖြစ်ကိုချစ်ခင်ရတဲ့သူမှာပဲပေါ်မှာပဲဖြစ်ဖြစ်ပေါ့နော်မေတ္တာထားနိုင်အောင်ပါကြီးကြိုးစားတယ်ပြီးလို့ရှိရင်နားလည်ခွင့်လွတ်နိုင်အောင်အများကြီးကြိုးစားတယ်ပေါ့ငငယ်တော့ဆိုလို့ရှိရင်လည်းဆက်ဆက်တိမခံအမားလုံးဝမခံတဲ့လူမျိုးတွေမှပါတာပေါ့နော်ကိုကိုယ်တိုင်လည်းမမှားအောင်နေတယ်ကိုယ်လာမှားရင်လည်းမကြိုက်တဲ့လူမျိုးပေါ့ဒါပေမဲ့အခုချိန်ကြတော့အရာအားလုံးအမားကြီးစိတ်လျှော့လိုက်တယ်တတ်နိုင်သလောက်မေတ္တာပေးနိုင်အောင်တတ်နိုင်သမျှခွင့်လွတ်ပေးနိုင်အောင်ကြိုးစားတယ်ပေါ့နော်အားလုံးမေတ္တာတရားနဲ့ပဲဆက်ဆံနေတာဖြစ်တဲ့အတွက်ဘယ်လိုမျိုးဘယ်လိုခေါ်မလဲကိုသားလေးလိုမျိုးကိုယောက်ျားလိုမျိုးချစ်တာတဲ့အကုန်လုံးကိုမေတ္တာနဲ့မေတ္တာတရားနဲ့ပေါ့နော်ဆက်ဆံနိုင်အောင်ကြိုးစားပါတယ်ထုတ်ကုန်ကဒါက KSW ဟိုပါပေါ့နော်ဆက်မိတ်ကက်ဆက်ပေါတာပေါ့နော်သူကဟိုဒီငွေရောင်ဆိုလို့ရှိရင်အသားဖြူတဲ့သူတွေအတွက်ပေါ့နော်ဒီလိုရွှေရောင်ဆိုလို့ရှိရင်အသားညိုတဲ့လူတွေပေါ့အသားလက်တဲ့သူတွေအတွက်ပေါ့နော်ဆိုတော့အသားလက်တဲ့သူဆိုလို့ရှိရင်တော့မိတ်ကက်အဖြူနဲ့ဒီပေါတာအဝါတွဲပေးတယ်အသားညိုတဲ့လူဆိုရင်တော့ဒီမိတ်ကက်အဝါနဲ့မိတ်ကပ်အဝါနဲ့ပေါ်ဒါအဝါတွဲပေးတာပေါ့နော်အသားဖြူတဲ့လူဆိုလို့ရှိရင်တော့ဒီမိတ်ကပ်အဖြူနဲ့ပေါ်ဒါအဖြူနဲ့လို့တွဲပေးလိုက်တာပေါ့နော်အဲ့လိုမျိုးတော့ရှိတယ်ဒါကတော့ဆက်မိတ်ကပ်အရန်ဟိုလူကြိုက်များတဲ့ brand ပေါ့နော်အခုလက်ရှိမှာလည်းအရန်လူကြိုက်များတဲ့နိုင်စင်ရောင်းနေရတဲ့ brand ပေါ့နော်နောက်မှထပ်ထုတ်တဲ့ဒီ MGS 2 way ဆိုလို့ရှိရင်တော့လေဒါပေါ်ဒါကိတ်ပေါ့နော် 2 way ပေါ့ဟိုမိတ်ကပ်သဘောတရားနဲ့ဆို 2 way လို့ခေါ်တာပေါ့နော်သူက foundation ရောပေါ်ဒါရောပါပြီးသားပေါ့အဲ့ဒါလေးကိုတော့ဟိုထုတ်ထပ်ထုတ်ထားတာပေါ့နော်ဟာ product အစ်စ်
ထုတ်ဖို့တော့အစီအစဉ်ရှိပါတယ်အခုမိုင်းကိုရီးယားစက်ရုံနဲ့ထိုင်းနိုင်ငံကစက်ရုံတချို့ပေါ့နော်လေးလာရေးသွားဖို့ဒီရက်ထက်မှခီးစဉ်ရှိပါတယ်ဟုတ်အဲ့လိုတော့ရောင်းချဖို့တော့အစီအစဉ်မရှိဘာကြောင့်လဲဆိုတော့ဟိုရောင်းမိဆိုတဲ့ကဟိုပေါ့နော်ဒီအခကြေးငွေနဲ့ယူပြီးရောင်းမိဆိုတဲ့ကဒီတံပိုးတစ်ခုပေါ်မှာကိုအများကြီးတာဝန်ရှိသွားပြီပေါ့နော်ကိုကိုယ်တိုင်မလုပ်လို့ရှိရင်နောက်တူတယောက်ကိုလွှဲလို့ရှိရင်ကောင်းမှာမလားတရားရကံတော့ယုံကြည်စိတ်ချပါမလားဆိုတော့ကိုယ့်ရဲ့စိတ်မချတတ်တဲ့စိတ်ပေါ့နော်စိတ်မချတတ်တဲ့စိတ်ရှိတယ်။နောက်မကြီးကိုယ်တိုင်ကဟိုကိုဘာလေးပဲလုပ်လို့ကိုကိုယ်တိုင်အဆဆုံးလုံးဝမှကျေနပ်တတ်တဲ့လူဖြစ်တဲ့အတွက်နောက်လူတယောက်ကိုလွှဲဖို့ဆိုတာတော့တိုက်ပြီးတော့ဟိုစဉ်းစားလို့မရဘူးပေါ့နော်ခင်မင်ရင်းနှီးတဲ့မိတ်ဆွေတွေပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့မကြီးစားချင်တယ်ဆိုရင်တော့တုတ်ကြွေးတာတော့လုပ်ပါတယ်။ဆိုဟိုရက်ကဆိုရင်မရှိဆိုင်စိန်ဆိုင်ကဟိုအတုပ်အရန်နာမည်ကြီးတယ်စားကြည့်ချင်တယ်မကြီးရဲ့တုတ်ကြွေးပါလားဆိုတော့ကောတုတ်ကြွေးလိုက်တယ်တော့ကြွေးလိုက်တဲ့ခါမှာမထင်မှတ်တော့အဲ့နဲ့သူတို့တခြားဟိုတဲခင်းထားတဲ့တခြားအစားတောက်တွေအများကြီးရှိတဲ့ကြားထဲမှာမကြီးတုတ်အမှန်တကယ်တော့သူတို့မိသားစုစားဖို့စီစဉ်သွားတဲ့ဟာအကုန်လုံးပြိတ်သက်တရားပါစားချင်တယ်ပေါ့လာဝဲတဲ့ကစတမာတွေကပါစားချင်တယ်ဆိုအကုန်စားကြပြီးတော့မှမလောက်မငှားနဲ့မစားလိုက်ရတဲ့လူတွေကတော်မလားစိတ်တွေစိုးကြပါညာပေါ့နော်နောက်ထပ်ထပ်တုတ်ကြွေးပါအောင်ဆိုတော့အားရတဲ့ရတော့ထပ်တုတ်ကြွေးရအောင်မယ်လူအားလုံးကိုယ်ချစ်ဖို့လဲမလွယ်တယ်လို့လူအလုံးကိုယ်မုံဖို့လည်းမလွယ်ပါဘူးเนาะအဲ့ဒီအပေါ်မှာလိုက်ပြီးခံစားနေရတာတဲ့အလုံးကိုမြတ်တာပေးနိုင်အောင်နားလည်းခွင့်လွတ်တတ်အောင်ကြင်ကြံနေတိုင်းနားတော့အသင့်တော်ဆုံးဖြစ်မယ်လို့မာကြီးကတော့ထင်မြင်ယူဆပါတယ်ဟုတ်ကဲ့မာကြီးလည်းအခုလိုမျိုးလာပြီးတော့ပြည်သက်နဲ့ဓာတ်ရိုက်တွေးထီအောင်လို့အင်တာဗျူးလာလုပ်ပေးတဲ့သမီးတို့မီဒီယာကိုလည်းမာကြီးအများကြီးကျေးဇူးတင်ပါတယ်